မင်းလေးဒေသကြီးကြောက်စင်မြို့နယ်တွင်တဘာဝပွင့်ရှင်ထိန်းသိမ်းရေးလုပ်ငန်းများပိုမိုလုပ်ကိုင်းဆောင်ရွက်နိုင်ရန်အတွက်ယနေ့နေ့နောက်ပိုင်းကရေချိုတန်ရန်ဇာတအကြောင်းအသိပညာပေးဆွေးနွေးပွဲတော်ရှိကိုခရိုင်ပြည်သူစာကြည့်တိုင်းလူမှုချေပြုဟိုဌာနမှကျင်းပပြုလုပ်ခဲ့ကြောင်းသိရပါသည်မြောက်ရေညဉ့်ညံ့မှုဟာပဝန်းကျင်ဆိုင်ရာပြဿနာတစ်ရပ်ဖြစ်ပါကြောင်းရေရင်းရေကန်ဒီအနီးမှာရေချိုတာအဝတ်လျှော်တာတွေကြောင်းမတန်ရှင်းတဲ့ရေတွေမြောက်ရေအတွင်းကိုစိတ်ဝင်ခြင်းရေရင်းရေကန်ဒီနီးမှာအင်းသားတွေဆောက်လုပ်ခြင်းကြောင့်အင်းသားတွင်အင်းသားကန်တွေကစိတ်ထွက်လာတဲ့မိလာညစ်ကြေးရေများမြောက်သို့စိတ်ဝင်ခြင်းဟာမြောက်ရေညဉ့်ညံ့မှုရဲ့အကြောင်းရင်းများဖြစ်ပါကြောင်းမတန်ရှင်းတဲ့ရေကိုတောက်သုံးမိပါကကာလာဝန်းယောဂါဥယောင်ငန်းများဝမ်းကိုက်ယောဂါအသေးရောင်အတဝါတန်ကောင်ဆွေးယောဂါစတာတွေကိုဖြစ်ပွားစေပါကြောင်းမတန်ရှင်းတဲ့တောက်ရေနဲ့မတန်ရှင်းတဲ့ရေအိမ်လေးကြောင့်ယောဂါဖြစ်ပွားသူတန်းနှင်ချီပြီးနှစ်စဉ်ကလေးငယ်ဒီအပါဝင်လူ၅သန်းကသေဆုံးနေကြရပါကြောင်းမြန်မာနိုင်ငံမှာမြစ်ချောင်းရေကန်ရေတကွန်းတွေနဲ့မြောက်ရေတန်းဇာတများစွာရှိပါကြောင်းတနင်္ဂနွေမှာရှိတဲ့ရေပမာဏဟာတစ်နှစ်မှာမြေနယ်ပြင်ရေပမာဏပေတန်းပေါင်း886ခန့်ရှိပါကြောင်းလူရေစက်ရုံနဲ့လေယာဉ်လုပ်ငန်းတွေတိုးတက်များပြားလာပြီးရေလိုအပ်ချက်များပြားလာတဲ့လျောက်ရေတန်းဇာတတွေကိုစနစ်တကျစီမံဆောင်ရွက်ဖို့လိုအပ်ပါကြောင်းတောင်နှမ်းများနဲ့ရေဝေရေလဲဒေတာတွေမှာရှိတဲ့တစ်တောတွေကိုထိမ့်သိမ်းခြင်းဟာလဲတနည်းအားဖြင့်ရေချိုတန်ရန်ဓာတတွေကိုထိမ့်သိမ်းရာရောက်ပါကြောင်းသိရပါတယ်ရေဆိုတာတက်ရှိတက်ရှင်ရက်တီဖို့အတွက်မရှိမဖြစ်လိုအပ်ပြီးတော့တန်ဖိုးမဖြစ်နိုင်တဲ့သဘာဝတန်ရန်ဓာတပစ္စည်းတစ်ခုပဲဖြစ်ပါတယ်လူခန္ဓာကိုယ်ရဲ့80%ခန့်တော့ဟာရေဖြစ်ပြီးတော့ရေမရှိရင်တက်ရှိတွေအသက်မရှင်နိုင်ပါဘူးကဘာမျက်နှာပြင်ရဲ့80%ခန့်တော့ဆိုရင်လည်းရေပြင်ဖြစ်ပြီးတော့တောက်သုံးနိုင်တဲ့ရေချိုပမာဏကတော့ရေပမာဏအလုံးရဲ့300%ခန့်တော့ခန့်ရှိပါတယ်ရေချိုအများစုဟာဆိုရင်အရေမပြောဘဲတည်ရှိနေတဲ့ရေကဲသို့မဟုတ်စီးနင်းအဖြစ်တည်ရှိနေပါတယ်ရေချိုကိုမိုးရင်မှာရရှိတယ်လို့ရေလောင်ကန်ကြီးတွေမြေချောင်းအင်းရိုင်တွေစိမ်စန်းတွေသဘာဝရေကန်တွေဆယ်မြောင်းတွေကလည်းမြေရောက်ရေဖြစ်တဲ့ဆယ်မြောင်းတွေကလည်းကောင်းမြေရောက်ရေဖြစ်တဲ့ရေတိမ်တွင်ရေနဲ့တွင်စားတဲ့ရေထွက်တွေကလည်းရရှိပါတယ်ကဘာကြီးမှာဆိုရင်လူတွေတုံပြူလိုက်တဲ့ရောင်းနေသွားတဲ့ရေချိုတွေကိုပြန်လည်ဖြည့်ဆည်းတဲ့အခါမှာပင်နယ်သမုဒ္ဒရာတွေကနေပြီးတော့ရေငွေ့ပြန်ခြင်းကနေပြီးတော့အဓိကဖြစ်ပါတယ်ရေငွေ့ပြန်ပြီးတော့မိုးရွာချရာမှာရေပေါ်အလုံးရဲ့80%ခန့်တော့ကပင်နယ်သမုဒ္ဒရာတွေအပေါ်ကိုကျစေပြီးတော့ကျန်80%ခန့်တော့ကကုန်းမြေပေါ်ကိုရွာချပါတယ်ကုန်းမြေပေါ်ကိုရွာချလိုက်တဲ့မိုးရေအချို့ဟာပင်နယ်သမုဒ္ဒရာတွေကိုစီးဝင်ပြီးအချို့ကတော့မြေကြီးတွေကိုစိတ်ဝင်ကမြေရောက်ရေကိုပြန်လည်ဖြည့်ဆည်းပေးပါတယ်ကဘာလူကြီးရေရဲ့သုံးပုံတစ်ပုံကမြေရောက်ရေကိုတောက်သုံးရေအဖြစ်အမိသဟဲပြုနေကြရပါတယ်ကဘာတကဘာလုံးမှာရှိရဲလက်သမားတွေကလည်းရေသွင်းဆိုင်ပြုတ်ရေးအတွက်လိုအပ်တဲ့မြေရောက်ရေကိုအသုံးပြုကြရပါတယ်အပူပိုင်း6သိတဲ့ဒေသတွေမှာမိုးရေချိန်နေပါခြင်းသို့မဟုတ်လုံးဝရေမရှိခြင်းတွေကြောင့်မြေရောက်ရေကလူတို့ရရှိနိုင်တဲ့တမျိုးရဲသောရေအရင်းမြစ်ပဲဖြစ်ပါတယ်ကဘာပေါ်မှာလူရေတူပွားလာတာနဲ့အများတောက်သုံးရေလိုအပ်ချက်များပြလာပြီးတော့ရေရောက်တင်ရစားတာလိုအပ်မှုကလည်းတစ်ဖြည်းဖြည်းပွားများလာပါတယ်မြေရောက်ရေကိုလူတွေထုတ်ယူအသုံးပြုလိုက်တဲ့အတွက်ရောင်းနေသွားပေမဲ့မိုးရေကပြန်လဲဖြည့်ဆည်းပေးပါတယ်။ကဘာပေါ်မှာနှစ်စဉ်လူရေတိုးတက်များပြားလာခြင်း၊စက်မှုလုပ်ငန်းတွေတိုးတက်ဖြစ်ထွန်းလာခြင်း၊စက်ပြုံးမှုရေလုပ်ငန်းတွေတိုးချက်လာခြင်းတွေကြောင့်မို့လို့လူတွေရဲ့စွန့်မြစ်ပစ္စည်းအမျိုးမျိုး၊နေအိမ်များမှာထွက်ရှိတဲ့ရေစိုးရင်ကြီးတွေ၊စက်မှုလုပ်ငန်းသုံးစွန့်မြစ်ရေတွေ၊ပိုသက်ဆေးတွေနဲ့ဓာတ်မြေဩဇာတွေပါဝင်တဲ့စိုက်ပျိုးမှုမျိုးလုံးကမှာစွန့်မြစ်ရေတွေကြောင့်ရေရုံညင်ညမ်းမှုတွေဖြစ်ပေါ်လာရပါတယ်။ဒါအပြင်ကမ္ဘာလူရေရဲ့သုံးပုံတစ်ပုံကရေအသင်းတင်းမှာရေလွန်ရှားပါတဲ့နေရာတွေမှာနေထိုင်ကြရပါတယ်။ဒါကြောင့်သိပ္ပံပညာရှင်တွေကရေကျွမ်းကျင်သူတွေကနောက်25နှစ်မပြည့်မီအတွင်းမှာကမ္ဘာလူရေရဲ့သုံးပုံနှစ်ပုံကရေရှားပါတဲ့တိုင်းပြည်တွေမှာနေထိုင်ကြရမယ်ဆိုပြီးတော့ခံမှန်းထားကြပါတယ်။မြေရောက်ရေကိုပုံမထွက်ယူသုံးဆဲကြမယ်ဆိုရင်မြေရောက်ရေလွန်နေစင်းလာပြီးတော့ရေကိုထွက်ယူသုံးဆဲဖို့အတွက်ပုံမခက်ခဲလာနိုင်တဲ့အပြင်ဇယိတ်ကလည်းပုံမပြီးကြီးမားလာနိုင်ပါတယ်။ကန်ယူရန်ဒေသတွေမှာမြေရောက်ရေနေစင်းသွားမယ်ဆိုရင်ပင်လယ်ရေငန်လေးဝင်ရောက်လာနိုင်ပါတယ်။ပူပင်း၆သိတဲ့ဒေသတွေမှာမြေရောက်ရေကျကျသွားတဲ့အတွက်မြေစုလခန်း၆တာနဲ့တဲခန္ဓာရေဖြစ်တွန်းလာတဲ့အန္တရာယ်တွေနဲ့ကြုံတွေ့နိုင်ရပါတယ်။ရေချိုတန်ဓာတ်မရှိပါကသို့မဟုတ်ကုန်ခန်းသွားပါကလူပါဝင်တက်ရှိတွေလည်းအသက်ရှင်ရပ်တည်နိုင်မှာမဟုတ်ကြောင်းဒါကြောင့်လူသားတွေရဲ့မစင်မကျင်သုံးဆမှုကြောင့်မရှိမဖြစ်လိုအပ်တဲ့ရေကောင်းရေတန်ဟာကဘာကြီးမှာတစ်နေ့တစ်ခြားရှားပါလာနေပြီဖြစ်လို့ရေကိုစနစ်တကျသုံးဆွဲရေးဟာအလွန်ပင်အရေးကြီးပါကြောင်းရေရဲ့တမုတ်ကိုသိရှိပြီးရေပြုံးတိမှုများရေဖြုံးတိမှုများယုံနေစေမြို့ပြများမှာမြောက်ရေများကိုအလွန်ကျွန်းထုတ်ယူမှုကန့်သက်ရေအမိုက်နဲ့စွန့်ပစ်ရေများကိုစနစ်တကျနဲ့ပြန်လည်တပ်ဆင်ပြီးမှစွန့်ပစ်ရေတစ်ပင်တစ်တော်များကိုတီထောင်ဆိုင်ပြုတ်ရေးနဲ့ထိမ့်သိမ့်ကာဝေးရေးတွေမှာပြည်သူများအလုံးပူးပေါင်းပါဝင်ဆောင်ရွက်ခြင်းအပြင်ရေတန်ဇာရတွေကိုဝိုင်းဝန်းထိန်းသိမ်းကြရန်လိုအပ်ကြောင်းသိရပါတယ်။ကြောက်စစ်ခရံပြန်ဆက်ကပြပို့တာဖြစ်ပါတယ်ရှင်။